ตุดิเชมัยสวยเมียอารมณ์แบบมิงลาบะครับเนี่ยดิเนจาดาบรีนี่มารอมันเนี่ยย้อนญาณนี่ย้อนมาไปถ่าละเลยဖြစ်ပါတယ်ครับเนี่ยดิเนจาดาบรีนี่ก็တော့ပေါက်တဲ့သူအများဆုံးနေလို့လဲပြောလို့ရတယ်ဘောနော 3500 ဘရီဖော်မူလာလဲရှိနေတာလဲဖြစ်တယ်ပြီးရင်တခြားဖော်မူလာတွေထဲကနေလဲအကောင့်နဲ့ဖော်မူလာတွေထဲကနေလဲအကောင့်နဲ့ကဏ္ဍလေးတွေကိုကျွန်တော်ရွေးထုတ်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာโอเคကျွန်တော်တို့ကြည့်လိုက်ရအောင်ပါခင်ဗျာ ဒီနေ့ကျတဲ့ဘရိတ်နေ့မနက်ပိုင်းမှာဆိုလို့ရှင်တော့35ဆိုရင်မှာကိုဘရိတ်တဲမှန်ပေးထားတာလည်းဖြစ်တယ်ညနေမှာဆိုလို့ရှင်တော့ကျွန်တော်တို့45ကိုဘရိတ်လည်းမှန်ပေးထားတာလည်းဖြစ်ပါတယ်ခင်ဗျာ3000ဖို့900ဖို့300ဖို့200ဖို့တွေကွန်မန့်တွေမှာအများကြီးပေါက်တယ်လို့လာပြောကြလို့အများကြီးဝမ်းတာပါတယ်ခင်ဗျာဒီနေ့မှာဆိုလို့ရှင်တော့ပေါက်တဲ့သူအများဆုံးနေလို့လည်းပြောလို့ရတယ်ဘောနော်ကွန်မန့်တွေကို
ဆိုရင်မှာ၄ထိပ်စီနဲ့ထွက်သွားတာလည်းဖြစ်ပါတယ်ခင်ဗျာ။ဂျာတာဘရိန်းနေမှာကျွန်တော်တို့၄ထိပ်စီကြပြီးထွက်ပြီးဆိုလို့ရှိရင်တော့ညီကိုလိုက်ရတဲ့ဖော်မြူလာရှိပါတယ်ခင်ဗျာ။ညီကိုထဲမှာဆိုလို့ရှိရင်တော့ကျွန်တော်86ရဲ့86ရဲ့ကိုတော်တော်ကြိုက်ပါတယ်ခင်ဗျာ။ ကြတာဘရိတ်နေမှာ48ငါဆိုရင်မှာ၄ထိပ်စီကြောင်းမလို့ညီကိုလိုက်ရမယ်ဖော်မြူလာထဲမှာ86နဲ့86ကိုကြိုက်နှစ်သက်ပါတယ်ခင်ဗျာချင်မိတ်ဆွေများလည်းကြိုက်နှစ်သက်ကြမလို့လည်းထင်ပါတယ်ခင်ဗျာဒီကနိုင်86ဆိုရင်တော်တော်ကောင်းတယ်ပေါ့နော်ပြင်ကျွန်တော်တို့ဒီနေ့ညနေထွက်ကနိုင်53အာကိုဘရိတ်ထွက်ပြီဆိုလို့ရှင်တော့သူရခွေရတော့69ကိုနှင်းဆိုရခွေလည်းရှိနေတာဖြစ်တယ်ပြင်ကျွန်တော်တို့68 ရဲ့အခွေလည်းမထွက်သေးဘူးခွေနဲ့၄ကိုဆိုရခွေနဲ့ခွေလည်းကြန့်ရှိနေသေးတာလည်းဖြစ်ပါတယ်ခင်ဗျာ ပြင်ကျွန်တော်တို့96ခွင်ဆိုရခွေလည်းမထွက်သေးပါဘူးခင်ဗျာကြန့်ရှိနေသေးတဲ့ခွေ3ခွေရှိပါမယ်ခင်ဗျာဒီအခွေတွေထဲကနေ69ကိုနှစ်အခွေကနေ96ကိုကြန့်နှစ်သက်ပါတယ်ခင်ဗျာဒါတော့အခွေကြန့်နှစ်သက်တဲ့တွေအခွေကြန့်နှစ်သက်တဲ့သူတွေအခွေထိုးမဲ့သူတွေအတွက်ကျွန်တော် 69ကိုနှစ်အခွေကနေ96ကိုကြိုက်နှစ်သက်ပါတယ်ခင်ဗျာကိုကြိုက်နှစ်သက်တဲ့လို့ဒီအခွေတွေကိုခွေပြီးမှထိုးနိုင်ပါတယ်ခင်ဗျာအပိနေမှာပေါ့နော် Okay, ကျွန်တော်တို့36ကနိုင်းကိုကြည့်မယ်ဆိုလို့ရှင်တော့ကျွန်တော်ပြောချင်တဲ့ကျွန်တော်ကတော့26ကိုပို့ကြိုက်တယ်နှစ်နဲ့ခွင့်မလာတာလည်းတော်တော်ကြာပါပြီခင်ဗျာကျွန်တော်မြေတိုင်းပြောနေပါတယ်ခင်ဗျာ ကျွန်တော်တို့ဗုဒ္ဓဟူးနေ့မှာ36ဒီနေ့ကြာတာဘရိတ်နေ့မှာ36ဆိုရင်မှာ6ပိတ်နှစ်ချိန်ကြာတယ်6ပိတ်နှစ်ချိန်ကြာတာကြောင့်မလို့ကျွန်တော်တို့တောက်ကြာနေ့မှာ10ပိုင်း10ဘရိတ်ဖော်မြူလာရန်ကောင်းပါတယ်ခင်ဗျာโอเคကျွန်တော်တို့ဘယ်ဖော်မြူလာတွေကြန့်ရှိနေသေးတယ်ဆိုတာတွေကိုကျွန်တော်တို့ပုံမှန်ဆက်ကြည့်အောင်ပါခင်ဗျာ 36ကျွန်တော်တို့ဒီနေ့ထွက်မနက်ပိုင်းထွက်ကနေ36ရဲ့ဗုဒ္ဓဟူးနေ့ထွက်ကနေ96ရဲ့ကိုကြည့်မယ်ဆိုလို့ရှင်တော့6ပိတ်နှစ်ချိန်ကြာတယ်ကျွန်တော်မနေ့ညဗီဒီယိုမှာလည်း၄နဲ့9ကအရင်ကြီးကြည့်တယ်ဆိုရင်မှ6ပိတ်ကြောင်းအရင်ကြီးကြည့်တယ်ပြောထားတယ်50 4တလုံးလာထွက်ပြီးသွားပြီပေါ့နော်ကိုတလုံးကြန့်ရှိသေးတယ်ကိုတလုံးအနေနဲ့ကျွန်တော်96ကိုရွေးထုတ်ပေးထားတာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ချက်မလို့လည်းထင်ပါတယ်ခင်ဗျာ မနေ့ညကျွန်တော်တို့36ကိုချက်ပေးကြောင်းမလို့လေးနဲ့9အရင်ကြီးကြည့်တယ်ပြောထားတယ်56ဒီနေ့မှာလေးတလုံးလာသွားတာလည်းဖြစ်ပါတယ်ခင်ဗျာပေါ့တူလည်းရမ်းများတယ်ပေါ့နော်ဒီနေ့မနေ့ရောညနေရောပေါက်ကြလို့များရေးဝမ်းသာပါတယ်ခင်ဗျာ โอเคကျွန်တော်တို့အကိုဆက်ကြည့်အောင်ပါခင်ဗျာကျွန်တော်တို့ကြာတာဘရိတ်နေ့မနက်ပိုင်းထွက်ကနိုင်း36ရဲ့ပုဒ်တဟူးနေ့ထွက်ကနိုင်း96ရဲ့ကိုကြည့်မယ်ဆိုလို့ရှင်တော့6ပိတ်နှစ်ချိန်ကြာတယ်ကျွန်တော်မနေ့ညဗီဒီယိုမှာလည်း၄နဲ့9အရင်ကြီးကြည့်တယ်ဆိုရင်မှ6ပိတ်ကြောင်းအရင်ကြီးကြည့်တယ်ပြောထားတယ်50 အဲ့ဒါကြောင့်မလို့နှစ်တလုံးအနေနဲ့26ရဲ့23ရဲ့ဖြစ်ပါမယ်ခင်ဗျာခွန်တလုံးအနေနဲ့ကြတော့ကျွန်တော်တို့29နဲ့96ဖြစ်ပါမယ်ခင်ဗျာအပိနေ့အတွက်ရေးကြည့်လာတဲ့ကနိုင်ကတော့နှစ်နဲ့ခွန်မလာတာလဲမလာတာကြတဲ့ကနိုင်လည်းဖြစ်တယ်တဲ့တကြမလို့လည်းထင်ပါတယ်ခင်ဗျာနှစ်နဲ့ခွန်မလာတာတော်တော်ကြပါပြီခင်ဗျာโอเคပြီးရင်ကျွန်တော်တို့30ရာညီကိုဖြစ်တယ်ပေါ့နော်ညီကိုပြီးရင်ကျွန်တော
45 ညကိုထွက်ပြင်းရင်လည်းကျွန်တော်တို့
ပေးကျွန်တော်တို့အောက်ကဖော်မြူလာကိုဆက်ကြည့်ရအောင်ပါခင်ဗျာ။36နဲ့ကျွန်တော်တို့45ကိုကြည့်မယ်ဆိုလို့ရှင်တော့အလယ်ကနန်းနှလုံးပေါင်းချင်း3ရရပြီဆိုလို့ရှင်တော့ကျွန်တော်တို့တစ်ပရိလိုက်ရတဲ့ဖော်မြူလာရှိပါတယ်ခင်ဗျာ။လေးနဲ့6ကိုပေါင်းမယ်ဆိုလို့ရှင်အလယ်ကနန်းနှလုံးကိုပေါင်းမယ်ဆိုလို့ရှင်3ရရပါတယ်ခင်ဗျာ။3ရရပြီဆိုလို့ရှင်ဖော်မြူလာပေါင်းထက်ဝင်သွားတာဖြစ်ပြီ
ကျွန်တော်တို့ကနိုင်ကိုအားစာယူမှလိုက်ဖို့ကြံပေးချင်ပါတယ်ခင်ဗျာဒီနေ့မနက်ပိုင်းအတွက်ကနိုင်36ဟာကိုဘရိတ်ဖြစ်တယ်ကိုဘရိတ်ကြောင့်မလို့ကျွန်တော်တို့38ပြန်လာနိုင်ပါတယ်ခင်ဗျာ36ထွက်ရင် 36ရှစ်ပိုင်းရှစ်ဘရိတ်လေးလိုက်ထားရဲ36ရှစ်ပိုင်းအနေနဲ့လည်းကျွန်တော်လိုက်ပေးထားတာလည်းဖြစ်ပါတယ်ခင်ဗျာ3ထိပ်ပြန်လာမယ်ဆိုလို့ရှိရင်ပေါ့နော်โอเคကျွန်တော်တို့အပိတ်နဲ့အတွက်တနေကုန်စာရွေးထုတ်ပေးထားတဲ့ဘရိတ်တွေထဲကအားကောင်းတဲ့ကဏ္ဍလေးတွေကိုကျွန်တော်ပြောပြပေးသွားတော့မှာပဲဖြစ်ပါတယ်ခင်ဗျာ6ဘရိတ်ရဲ့10ဘရိတ်ခွန်3ရဘရိတ်ပါပါဖြစ်ပါတယ်ခင်ဗ
bay mà thôi xem mà đấy các nhá, ship bay ship bay, yai yai chi bay đấy các nhá, ok chân ở đó, đã rồi formula rồi, xíu đang bằng sông gan ấy chân ở bia formula rồi đi phía bà mình các nhá, cô chân hiện tại formula rồi thì các cô chân hiện tại cái này cô thu bớt chân bị chém mà đấy các nhá, à bây giờ chả vào gì, bây giờ mà để bao chả vào gì, lúc xong mình count down bây giờ mà đấy các nhá, chứ gì mà để mà